ဗျာအရင်ကြောက်တဲ့ကြောက်တဲ့တော့အဲ့လိုစိတ်ထိုးရမယ်အလုပ်လေးဆိုသူကိုယ်တိုင်ကစမလုပ်ခိုင်းဟိုမလိုအပ်ဖ ೇನೆ ဘာတခုမှအောင်မလုပ်ခိုင်းအမလုပ်နဲ့မလုပ်နဲ့ဒီဟာအခုလုံရင်လှသွားတယ်ဆိုပေမဲ့နောက်မှဒါမျိုးတွေဟိုမဖြစ်ဘူးလို့တော့မပြောနိုင်ဘူးဖြစ်တယ်လည်းမပြောနိုင်ဘူးဖြစ်တတ်တယ်ပေါ့နော်ဖြစ်တတ်တဲ့အခါကျတော့မလိုအပ်ရင်ဘာမှမလုပ်ပေးဘူးပုံမှန် treatment ပဲပေါ့နော်အသားလေးတွေကောင်းအောင်အသားလေးတွေကြည်အောင်ညနာလေးတွေတင်းအောင်အဲ့လိုပုံမှန် treatment လေးတွေပဲယူခိုင်းနေတော့ကြောင့်ကိုယ်နဲ့အရင်အဆင်ပြေတာဒီလိုမျိုးခွဲစိတ်ပြုပြင်မှုတွေလုပ်မယ်အဲလုပ်မယ်ဆိုရင်လည်းကဗျားတော့လေ safe ဖြစ်တဲ့နေရာလေးတွေမှာလုပ်စေချင်တယ်ကဗျားမျက်စိရှိမှရင်တွေ့ဘူးတယ် error ဖြစ်တယ်သေမလို့ဖြစ်တယ်ဒါပေမဲ့တာဝန်ယူမှုတာဝန်ခံမှုကြတော့တကယ်တကယ်ဖြစ်ရင်ကိုယ်ပဲခံရတာဘယ်သူမှတာဝန်ယူမှုတာဝန်ခံမှုမပေးဘူး sorry ပါတောက်မမာတယ်ဘာလုပ်ပေးရမလဲဆိုတဲ့စကားမျိုးတော့ပဲလာတာအဲ့တော့မလုပ်ခင်တဲ့ရကဗျားတော့လေတကယ်ကိုကိုယ့်အတွက် safe ဖြစ်မဲ့ဟာမျိုးလေးတွေကိုလေ့လာစေချင်တယ်အပိုင်းတော့နည်းနည်းစိတ်ပြေကိုလူရယ်ပေါ့နော်စိတ်ညစ်စရာတိတ်မရှိလို့လားမသိဘူးနေရတော့မရိုက်မဖြစ်ညင်းလို့မရတယ်ပေါ့နော်ဘရရဲ့တငယ်ချင်းဘရရဲ့ဆရာဝန်မလေးပေါ့အဲဒေါက်တာနေဒါသူ့ clinic အတွက်ကိုမျက်နာဒီဘရအမြင်နဲ့အိမ်မှာပဲမျက်နာနဲ့ပတ်သက်တာတွေပေါ့နော် cleansing တို့ပါတော့အကုန်လုံးပေါ့နော် photo facial တို့အကုန်လုံးမျက်နာနဲ့ပတ်သက်တဲ့ treatment မှန်တမျှအကုန်လုံးအဲ့မှာပဲလောက်တာဆိုတော့အဲ့စီကန်အတွက်ဓာတ်ပုံတွေရိုက်တာပါဟိုစားတွေ့တွေကစေတနာအရန်ကောင်းတယ်အာနောက်တစ်ခုကအရန်မှားစေခြင်းတယ်လူတယောက်ကိုသူကတွေ့တာနဲ့လေတစိမ့်စိမ့်ကြည့်ပြီးစေကန်သွားမှမဟုတ်ဘူးစေကန်မသွားလဲဓာတ်ပုံတွေကြည့်ပြီးတော့လေအချစ်ရဲ့မျက်နှာလေးကအဲ smile line လေးထားနေတယ်မျက်နှာတစ်ဖက်ကလေးကနည်းနည်းဖောင်းနေတယ်သူအမြဲတစိမ့်စိမ့်ကိုယ်ကိုကြည့်ပြီးတော့လိုအပ်တဲ့ဟာကိုအကုန်လုံးဖုန်းလေးဆက်ဆက်ပြီးတော့အမြဲတမ်းပြောပေးတယ်အရန်စေတနာကောင်းတယ်နောက်ပြီးတော့ဟိုဘလို့ပြောမလဲဟိုစေကန်းသွားတဲ့ခါတွေမှာလည်းဆိုရင်လည်းဟိုချို့ကြတော့လှုပ်ချင်တယ်မလှုပ်နိုင်တဲ့သူတွေရှိရလေအဲ့လိုမျိုးဆိုရင်လည်းအမြဲတမ်းသူကူကူညီပြီးတော့ပေါ့နော်တတ်နိုင်တဲ့လောက်လေးကိုသူအမြဲတမ်းလာလှုပ်တဲ့သူကိုစိတ်ချမ်းသာအောင်လှုပ်ပေးတာလေးတွေဆိုတော့အဲဒီဟိုကိုယ်တိုင်ငယ်ချင်းမို့လို့ပြောတာမဟုတ်ပါဘူးတကယ်ကိုစိတ်ရင်းစေတနာကောင်းတယ်အဲ့ဒါမို့လို့လည်းဟိုဒါအခုရန်ကုန်မှာလည်းဆိုင်ခွဲဖွင့်ပြီဆိုတော့ဒါအချိန်တိုအတွက်မှာဆိုင်ခွဲတွေလည်းအများကြီးဖွင့်နိုင်တယ်ပေါ့နော်အဲ့ဒီအတွက်ဒီလိုတငယ်ချင်းကောင်းလေးရှိရာကိုတို့အရင်စီပြေးတယ်ခဗျာတော့မျက်နှာမှာဝက်ချံလေးထွားလိုက်တာနဲ့နည်းနည်းလေးအစီလေးထွားလိုက်ပြီဆိုတော့ချက်ချင်းဖုံးဆက်တာဖုံးဆက်ပြီးတော့ဓာတ်ပုံရိုက်ပို့တယ်အဲ့လိုအဲ့လိုဖြစ်တယ်ကိုမျက်နှာတော့သူ့ကိုအပ်ထားတာပေါ့နော်ကြာပြီအဲဒေါက်တာနင်းတယောက်ထင်းနေပဲခဗျာလှုပ်တယ်ခဗျာအစွဲလန်းကြီးရတယောက်ဆိုတယောက်ပဲလှုပ်တယ်အဲကိုရဲ့မျက်နှာနဲ့ပတ်သက်ပြီးတော့ treatment တွေအကုန်လုံးကတော့ဒေါက်တာနင်းစေကမ်းမှာပဲလှုပ်တာကြာပြီကြပြီဆိုရင်ဟွာလောက်တော့9နှစ်ဝင်းကျင်လောက်တောင်3နှစ်ကျော်နဲ့9နှစ်ကြားထဲမှာတောင်ရှိတော့မယ်နဲ့တူတယ်ဟွာဒါမဲ့ကဗျာခွဲစိတ်ပြုပြင်ရတာကိုကြောက်တယ်နောက်ပြီးတော့ကဗျာဒေါက်တာနင်းနဲ့အဆင်ပြေတယ်ဆိုတာကလေကဗျာအရင်ကြောက်တတ်တယ်ကြောက်တတ်တော့အဲ့လိုစိတ်ထိုးရမယ်အလုပ်လေးဆိုသူကိုယ်တိုင်ကစမလုပ်ခိုင်းဘူးဟိုမလိုအပ်ဖ ೇನೆ ဘာတခုမှအောင်မလုပ်ခိုင်းအမလုပ်နဲ့မလုပ်နဲ့ဒီဟာအခုလုံရင်လှသွားတယ်ဆိုပေမဲ့နောက်မှဒါမျိုးတွေဟိုမဖြစ်ဘူးလို့တော့မပြောနိုင်ဘူးဖြစ်တယ်လည်းမပြောနိုင်ဘူးဖြစ်တတ်တယ်ပေါ့နော်ဖြစ်တတ်တဲ့အခါကျတော့မလိုအပ်ရင်ဘာမှမလုပ်ပေးဘူးပုံမှန် treatment ပဲပေါ့နော်အသားလေးတွေကောင်းအောင်အသားလေးတွေကြည်အောင်ညနာလေးတွေတင်းအောင်အဲ့လိုပုံမှန် treatment လေးတွေပဲယူခိုင်းနေတော့ကြောင့်ကိုယ်နဲ့အရန်အဆင်ပြေတာနည်းနည်းပြင်းနေမှာပါဘာ။အပါဘူး။ကိုကစီအဲ့လိုမျိုး clinic တွေမခစ်စားခင်ဆိုရင်တော့ကအမြဲတမ်းတော့ကိုအိမ်မှာ home care အမြဲတမ်းလုပ်တယ်။ကိုလုပ်လို့ရတဲ့ treatment လေးတွေ mask လေးတွေပေါ့နော်။ကိုက mask လေးတွေကိုင်ကမဲ့ပေါင်းတင်တဲ့ဟာလေးတွေကိုအိမ်မှာပေါင်းပေါင်းမဲ့အရင်တော့ဆိုရင်တော့ကဗျာ headaches မှာလုပ်တယ်။နောက် eros မှာလုပ်တယ်။အဲ့နှစ်ခုမှာတော့သွားပြီးမျက်နှာနဲ့ပတ်သက်ပြီးတော့အမြဲတမ်းဟိုလို treatment တော့သွားယူရဲပေါ့နော်။ယူရဲဆိုတာလေကိုကအမြဲတမ်း makeup လင်းရတယ်။ကိုတွေပုံမှန်အိမ်မှာ facial လုပ်တာနဲ့မရအောင်သူတို့ရဲ့ treatment တွေနဲ့ရင်းနှီးငွေလေးတွေနဲ့ဗားလေးတွေနဲ့အဲ့လိုပေးမှအာကောင်းတာဆိုတော့လေအမြဲတမ်းတော့ eros မှာလုပ်တယ် headaches မှာလုပ်တယ်ဒါပေမဲ့ကဗျာသပင်ဆိုင်တွေမှာတော့မျက်နှာမလုပ်ဘူးဟိုမသိဘူးကဗျာရဲ့အတွေ့အကြုံသပင်ဆိုင်ဆိုကဗျာသပင်မဲသွားလုပ်တယ်မျက်နှာလုပ်တဲ့ဆိုင်ဆိုလည်းတကယ်နားလေတက်ကြွန်းနဲ့ spa တွေမှာပဲကဗျာလုပ်လို့လုပ်ထားရှိတယ်ဟုတ်ကဗျာရဲ့ဖြစ်တည်မှုကဗျာအခုအသက်40ပေါ့နော်ကဗျာရဲ့ဖြစ်တည်မှုအကုန်လုံးကဒေါက်တာနင်းတယောက်တည်းပဲကဗျာတက်လက်ကင်တာပေါ့နော်အခုနောက်ပိုင်းတောက်လျှောက်လိုအပ်တဲ့ treatment မှတမျှအကုန်လုံးကိုကဘာမှနားမလဲဘူးဘာလုပ်ရမလဲဆိုတာလည်းနားမလဲဘူးဘာလုပ်ရမလဲဆိုတာလည်းမသိဘူး
ကိုယ့်ရဲ့လိုအပ်တဲ့ treatment မှန်သမျှအကုန်လုံးဒေါက်တာနေရအချစ်ရဲဒါလေးတော့လုပ်တင်နေပြီးအချစ်ကစကားအရင်ပြောရတယ်အဲ့ကျတော့ smile line နေထားတယ်နောက်ပြီးမျက်နှာတစ်ဖက်နဲ့တစ်ဖက်နဲ့အလုပ်လုပ်ရချင်းဝါးတာချင်းမတူတဲ့ခါကျတော့တစ်ဖက်ကဖောင်းတယ်တစ်ဖက်ကကျစ်တယ်အသားလေးတွေကနည်းနည်းပွာလာတယ်ကို makeup တွေလိမ့်တော့ခရီးတွေအရင်သွားရင်လိုအပ်တာမှန်သမျှကိုဟိုဒေါက်တာနေရပဲအကုန်စီစဉ်ပြီးလုပ်ပေးတာအဲ့အဲ့အတွက်ကြောင့်ကိုယ့်ရဲ့အခုဒီနေ့ဒီချိန်ဒီဖြစ်တည်မှုအကုန်လုံးကသားတွေညိုလာပြီဆိုလဲအသားကြည်စည်လေးသွင်းမလားသူကအန်ဒီရမရှိဘူးသူကအဓိကကတော့သားဖြူစည်းမဟုတ်ဘူးပေါ့နော်အဲ့လိုမျိုးလေးတွေပေါ့လိုအပ်တဲ့ treatment အကုန်လုံးဒေါက်တာနေရပဲလုပ်ပေးရခင်ဗျာတွေ့ဘူးလေမျက်မြင်ကိုတွေ့ဘူးလေကိုရှင်းမာလေ error ဖြစ်တာပေါ့နော်အဲ့တော့ခင်ဗျားကတော့ငကိုကြီးကကြောက်တက်တဲ့သူဆိုတော့ခင်ဗျားအဲ့လိုမျိုးတော့ဟိုမလုပ်ဘူးဘရောမှမလုပ်ဘူးဒီလိုမျိုးတွေမတွေ့ခင်နေရတယ်ခင်ဗျားရဲ့အတွေ့ခင်ဗျားရဲ့အမေပေါ့နော်အမေကအဲ့လိုပဲစကင်ကဲတောင်မှအသက်20အောက်လိမ့်ရမယ့်ဟာအသက်20ပဲလိမ့်နေအသက်40ထပ်မှလိမ့်ရတဲ့ဟာအသက်40ထပ်မှလိမ့်နေအဲ့လိုမျိုးသူ့အပိုင်းချနေသူပေါ့နော်လိုအပ်တာကတကယ်နားလဲတက်ကြွနေဒါဆိုရင်ဒါအသက်40အတွက်လိုအပ်လို့ထုတ်ထားတာ all skin type ဆိုကြပြအမေရနကိုရီးကမကြိုက်ကြပြလည်းမကြိုက်ဘူးအော်တယောက်နဲ့တယောက်နဲ့ရအသက်အရွယ်နဲ့ပတ်သက်ပြီးတော့အသားရည်ကလည်းမတူအဲ့တော့20အောက်က20အောက်စကင်ကဲသုံးတာအကောင်းဆုံးပဲ40ထပ်က40ထပ်သုံးတာအကောင်းဆုံးပဲဒီလိုမျိုးခွဲစိတ်ပြုပြင်မှုတွေလုပ်မယ်လုပ်မယ်ဆိုရင်လည်းကြပြတော့လေsafe ဖြစ်တဲ့နေရာလေးတွေမှာလှုပ်စေခြင်းနဲ့ကြပြမျက်စိရှိမှရင်တွေ့ဘူးတယ် error ဖြစ်တယ်သေမလို့ဖြစ်တယ်ဒါပေမဲ့တာဝန်ယူမှုတာဝန်ခံမှုကြတော့တကယ်တကယ်ဖြစ်ရင်ကိုယ်ပဲခံရတာဘယ်သူမှတာဝန်ယူမှုတာဝန်ခံမှုမပေးဘူး sorry ပါတောင်းမမာတယ်ဘာလှုပ်ပေးရမလဲဆိုတဲ့စကားမျိုးတော့ပဲလာတာအဲ့တော့မလှုပ်ခင်တဲ့ရကြပြတော့လေတကယ်ကိုကို့အတွက် safe ဖြစ်မဲ့ဟာမျိုးလေးတွေကိုလေ့လာစေခြင်းနဲ့လေ့လာပြီးမှလှုပ်စေခြင်းနဲ့အယောက်တရာမှာတော့ဟိုတယောက်နှစ်ယောက်လောက်ပဲဖြစ်တာပါဒါပေမဲ့69ယောက်68လောက်ကတော့မဖြစ်ဘူးပေါ့နော်ဒါပေမဲ့အဲ့ဒီယောက်ကကိုမဖြစ်ဖို့အရေးကြီးရယ်လေအဲ့တော့ကြပြားတော့ငကိုရီကကြောက်တတ်တဲ့သူဆိုတော့မလှုပ်ဘူးအဲ့လိုလှုပ်တဲ့သူတွေဆိုရင်လည်းတိချာနားလေတက်ကြွနေတဲ့သူတွေနဲ့တကယ်ကိုတိုင်ပင်ပြီးမှဟိုတကယ် safe ဖြစ်တဲ့နေရာတွေဒီလိုခွဲစိတ်ပြပြင်းတဲ့အရာတွေဆိုတော့အဲ့လိုသပင်းဆိုင်တို့ဟိုတယ်တို့မျိုးတော့ကြပြတော့မလုပ်စေချင်ဘူးတကယ်ပါဆိုပိုးတွေပါလုံးဝမကြောက်တယ်လေတကယ်စိတ်ဖြစ်တဲ့ဟာမျိုးလေးတွေပဲရွေးချယ်ပါလို့တော့အကြံပေးခြင်းတယ်စေကြီးရင်မိကြပြဘရောမသွားဘူးဘာလို့လဲဆိုတော့လူတိုင်းကလှခြင်းနဲ့အမြဲတမ်းလုပ်ရတဲ့အရာတစ်ချိန်တည်းနဲ့ပြီးတဲ့အရာတွေမဟုတ်တဲ့အတွက်ကြောင့်အမြဲတမ်းလုပ်ရတဲ့အရာတွေအတွက်ကြောင့်ဒီဆိုင်ဒီဆိုင်အောင်မြင်နေဆိုတာကလည်းကြပြတော့ဒီနိုင်ငံမှာ၃နိုင်တဲ့လူဒန်းစားတစ်ရက်ရှိတယ်လို့မ၃နိုင်တဲ့လူဒန်းစားတစ်ရက်လည်းရှိတယ်။အဲ့ဒီအခါကျတော့ကိုကိုတိုင်းကအစဟိုအမြဲတမ်းလုပ်ရမယ့်အရာတွေဆိုရင်တစ်ချိန်တည်းနဲ့၃၅၀ပေးရတဲ့အလုပ်ဆိုကိုကိုတိုင်းလည်းစကိုမစအောင်အဲကိုအမြဲတမ်း treatment ပေါ့နော်ကြပြကိုယူရဲ treatment လေးတွေဆိုရင်တသိန်းရှိမယ်တသိန်း2000ရှိမယ်အမျိုးမျိုးပေါ့နော်အဲ့လိုမျိုးလေးတွေဆိုရင်ကိုတစ်လတစ်ချိန်ကိုလုံနိုင်တယ်အဲကို6လတစ်ချိန်ဆိုလဲလုံနိုင်တယ်3လတစ်ချိန်ဆိုလဲလုံနိုင်တယ်အဓိကတော့ကြပြဈေးနှုန်းလဲဖဲဖြစ်ကမယ်နောက်တစ်ခုကဟိုဒေါက်တာနင်းနဲ့ကြတော့ဟိုသူ့ရဲ့စက်တွေအကြောင်းပေါ့နော်ကိုကတော့ခရီးစီးတွင်ညတငယ်ချင်းဖြစ်နေတာသူစက်တွေဘယ်ရောက်မှာလဲဘယ်ရောက်ဝဲတယ်ဒီဟာနဲ့ပတ်သက်ပြီးပညာတွေဘယ်လိုသင်တယ်ဆိုတော့ကိုကအတွင်းသည့်အစင်းသည့်ဖြစ်နေတဲ့အခါကြတော့လေဟိုဘယ်လိုပြောရမလဲကိုကအကုန်လိုက်လေ့လာတာလေကြပြနေကိုရီးယားလည်းမနေတတ်ဘူးချစ်ဒီဆက်ကပါဆက်တယ်ဒီဟာလုံးဘာဖြစ်ကြလဲဒါကဘယ်ရောက်ဝယ်ရလဲဘယ်နိုင်ငံကဝယ်ရလဲသူများကလုတ်ပေးပြီးပြီးရောဆိုတဲ့အထဲမှာကိုကမပါကွာတအားမိတယ်သမင်သွားညံ့ရင်လည်းသမင်သွားပေါင်းရင်လည်းအဲ့လိုပဲဒါဘာလို့ပေါင်းတာလဲဒီစီးရဘာလို့သုံးတာလဲဒီဟာလေးဖြန့်လိုက်တာဘာလို့ဖြန့်တာလဲဆိုတော့ကိုအမြဲတမ်းမေးတဲ့သူဆိုဆက်စုတဲ့သူဆိုတော့ကိုအဆက်ဒီကြောင့်ဆိုတော့အကုန်လိုက်မေးရလို့မျိုးအဲ့မော်ဒါကတော့လူကတော့ကိုတန်ရတန်ရပေါ့နော်ဒါကတော့ဒေါက်တာနင်းမမဟုတ်ဘူးလားဆိုတော့ကိုခင်မင်းရကိုနီးစက်ရပေါ့ကိုနီးစက်ရမှာအကုန်လုံးဒါအခုကအရန်ကျေပြန့်နေပြီဒီကလင်းစ်တွေဒီဘယူတီနဲ့ပတ်သက်ပြီးတော့ပြင်ဆင်တာတွေကြတော့ကိုလလန်းမီရဲ့နေရာမှာပဲကိုအဆင်ပြေတယ်လို့လုပ်လို့ရတယ်ကိုနဲ့အဆင်ပြေတာပေါ့နော်ကိုကြတော့ဒေါက်တာနင်းတို့ကြတော့မိသားစုလိုဖြစ်နေတာတကြောင်ရင်နောက်ပြီးကိုနဲ့လည်းတကယ်အဆင်ပြေတယ်ဘလောက်ပဲခင်ခင်ဘလောက်ပဲမိသားစုလိုပဲဖြစ်ဖြစ်ကိုနဲ့အဆင်ပြေမှာကိုကရရှိလုပ်ဖြစ်မှာလေအခုကြတော့ကိုရဲ့ skin bite နဲ့ပတ်သက်ပြီးတော့ဒေါက်တာနင်းကအရန်အဆင်ပြေတဲ့အတွက်ကြောင့်တော့ကြပြတော့ဒေါက်တာနင်းတက်ရောက်သေးပဲလုပ်တယ်ကြပြဘယ်မှာမှမလုပ်ဘူးကြပြကလာပြီးကြမ်းလှမ်းတဲ့သူတွေလည်းရှိရဲကြော်ညာရိုက်ဖို့ပြောတဲ့သူတွေလည်းရှိရဲဒါပေမဲ့ကြပြကြောက်တက်လို့ကြောက်တက်လို့ညင်ညင်တာပါဆိုကိုကအရင်ကြောက်တက်တဲ့အခါကျတော့ဒါနဲ့ကျတော့ချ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 ော့ပြီးတော့ကိုကိုလေဟိုသူများနဲ့မတူအောင်ကလေးတယောက်လိုချော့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 ပြီးတော့ချုပ်ချက်ပြီးတော့သူကအဲ့လိုလှုပ်ရတာဆိုတော့လေအဲ့တော့ဟိုတခြားဟာလေးတွေဆိုရင်ကြပြမလုပ်ဖြစ်ဘူးဒီတယောက်ထဲမှာပဲရေရှည်ဆွဲပြီးလုပ်ဖြစ်တာပေါ့နော်ဟုတ်ဒေါက်တာနင်းကမန္တလေးမှာလည်းရှိရယ်ရန်ကုန်မှာလည်းအခုအစ်စ်ဖွဲ့ပြီပေါ့နော်အရင်တော့ဆိုရင်တော့ကြပြတော့မန္တလေးသွားမှ
တော်တော်လှုပ်ရတာပေါ့နော်မန္တလေးကိုသွားတဲ့အချိန်ကြုံတဲ့အချိန်ဒီခါလေးကြာမျက်နှာ error ဖြစ်နေပြီဆိုချက်ချင်းသွားရတယ်သွားပြရတယ်အဲသွားပြပြီးတော့မှဟိုနောက်တစ်ခုကကြပြားလေးတလက်ကင်ပဲကြိုက်တယ်ကိုစကင်အကြောင်းကိုလေနှစ်ရှိလာများတိနေတဲ့သူသပင်ဆိုလေကိုစပင်အကြောင်းနှစ်ရှိလာများတိနေတဲ့သူမျိုးပဲကြိုက်တယ်အခုတွေ့အခုချက်ချင်းလှုပ်ပြလိုက်တယ်ဆိုကြပြားကြောက်တယ်အဲ့လိုမျိုးဆိုရင်လေဘာလို့ဆိုကိုယ့်ရဲ့အသားကိုသုံးထားတဲ့ကျင်းကဲကိုယ့်ရဲ့မျက်နှာတွေကအရှိမဘာတွေလှုပ်ထားလဲဆိုတာဒီဆရာဝန်ကမသိနိုင်ဘူးပေါ့နော်အဲ့တော့သပင်ဆိုလေအဲ့လိုပဲကိုရှိမှာသပင်တွေဘလောက်ကောက်ထားတယ်ဘလောက်ဆိုးထားတယ်ဘလောက်လှုပ်ထားတယ်ဆိုတာဒီလှုပ်နေကြသူပဲသိမှာနောက်တစ်ဆိုင်သွားလိုက်လို့ရှိရင်ကိုယ်စပင်ရဲ့ခန္ဓာရင်အားကိုမသိတဲ့အခါကျတော့လှုပ်လိုက်လို့ရှိရင်အဲ့လိုပျက်စီးသွားမှာလေဆိုကြပြအရန်ကြောက်တယ်အဓိကတော့ဒါမျိုးတွေလှုပ်မယ်ဆိုရင်တော့အဲ့လိုမျိုးရေရှည်လေးပေါ့နော်ကိုယ်စကင်အကြောင်းကိုသူသိချာချာဂါဂါနာနာတိထားတဲ့သူမျိုးတွေနဲ့လှုပ်တာတော့ကိုအဆင်ပြေတယ်အခုကတော့ရွှေတောင်ကြားထဲမှာဒေါက်တာနင်းဆိုင်ကြီးလည်းဖွင့်ထားပါပြီမန္တလေးမှာကတော့ကြပြတို့ပြောနေကြတော့ကျိုးရန်တက်လန်လို့ပြောတာပေါ့နော်ဘယ်လိုခေါ်လဲတော့ကြပြမန္တလေးလန်နေတိတ်သိဘူးအဲ့မှာလည်းရှိတယ်အခုရန်ကုန်မှာလည်းဖွင့်နေပါပြီရှင်နကုတ်ပိန်နာလည်းပါတယ်ဒါပေမဲ့ကြပြအစားရန်ကြိုက်တော့အစားကိုအမေရန်စားရတဲ့တခါစားရင်3-4ပကံလောက်ကိုလေဟို live တွေမှာစားရတယ်ဆိုတာအကဗျာအဲ့ဒါအပုံမှန်အိမ်မှာနေ့တိုင်းအဲ့လိုစားတာဟိုစားအရင်ကြီးရယ်ဒါပေမဲ့ကိုကုတ်ကိုနည်းနည်းလေးဟိုဘယ်လိုပြောမလဲအလုံးမရှိဘူးဆိုရင်တော့စားတယ်စိတ်ကြိုက်စားတယ်လှုပ်ပြီးတော့စားတယ်ဒါပေမဲ့မတရားအကြီးရုပ်ပြက်ဆင်ပြက်တော့မဝလာဒါပေမဲ့ကိုကုတ်ကဗျာဆိုရင်အခုနောက်လဆိုင်ဖုံဘွယ်ရှိတယ်ဆိုင်ဖုံဘွယ်ရှိတဲ့အတွက်ကြောင့်ကဗျာ MKB collection ဆိုပြီးတော့ကုတ်ကဗျာမြန်မာအင်ဂျီတွေရော dress တွေရောထုတ်တာပေါ့နော်ထုတ်တဲ့ခါကျတော့ကဗျာဓာတ်ပုံရိုက်ဖို့ရှိတဲ့ခါကျတော့ကဗျာအခုဒီရက်ထဲက diet plan ဝင်နေပေါ့plan နဲ့စားတယ်ထမင်းလုံးကဖြတ်လိုက်တယ်လုံးဝ plan ပဲစားတယ်ပေါ့နော်အဲ့ခါကျတော့ကိုကနည်းနည်းလေးတော့ကိုအလုံးရှိရယ်ဆိုရင်တော့ကိုပြန်ထိန်းတယ်အလုံးရှိတော့လှော့ထားတာပေါ်တော်တော်နေလို့လူရဘာသာကြီးလဲလှုပ်တဲ့အခါကျတော့နည်းနည်းစိတ်ကိုပေါ့နော်အရင်ထက်တော့စိတ်ပူထားတတ်တဲ့အခါကျတော့စိတ်တူခြင်းမရှိဘူးတောင်းတောင်းဆိုရင်တုံးတက်တတ်တယ်နားလဲတတ်တယ်တရားသဘောနဲ့တွေ့တယ်အဲ့ဒါကြောင့်လားမသိဘူးခုနောက်ပိုင်းတော့နည်းနည်းစိတ်ပြိုကိုနှူးတယ်ပေါ့နော်စိတ်ညစ်စရာတွေတိတ်မရှိလို့လားမသိဘူး